သူလည်းသူကဘာနဲ့သဘောတရားဆင်လဲဆိုတော့ query ထဲမှာ append query နဲ့သဘောတရားဆင်တယ်အ union query ဆိုတဲ့ဟာအဲပထမဆုံးကျွန်တော်တို့ q1 2015ဆိုတဲ့ဟာလေးတပည့်ကလေးနေကြီးနော်နှိပ်လိုက်တဲ့ခါရရင်ဒါကျွန်တော်တို့ table ဥပြတာဟုတ်မလား table က q1-2015 292ခုရှိတယ်အဲတော့ကျွန်တော်တို့အဲ့မှာ view တွေအကြောင်းနည်းနည်းလေးပြန်ပြော view တွေမှာကျွန်တော်ဗား view တွေရှိတယ် data sheet view ရှိတယ် design view ရှိတယ် okay ဟုတ်ကျွန်တော်တို့ဝါလေးတစ်ချက်လောက်စောင့်မယ် create တွေကနေပြီးတော့ query design ဆိုပြီးစောင့်ကြည့်အောင်เนาะ q1 2015ကိုထည့်မယ် add ဆိုပြီးတော့ပေါင်းလိုက်မယ် okay အကုန်လုံးထည့်မယ်เนาะအဲကြာ run လိုက်တဲ့ခါကျလို့ရှိရင်ပထမဆုံး table မှာတော့ဘယ်နှခုရှိတယ် data sheet view ရှိတယ် design view ရှိတယ် query လဲရောက်ရောက်ရောကြည့်ကြည့်မယ် data sheet view ရှိမယ် design view ရှိရအလဲမှာ sql view ဆိုတာလည်းရှိတယ် sql ဆိုတာကတော့သူကတော့ဘာဆိုရင်in depth နားလည်ခြင်းတော့ programming ပေါ့ visual basic for application vba လို့အားမျိုးစာအုပ်တွေအများကြီးဖတ်စာအုပ်ဖတ်ပြီးလေ့လာမယ်အခုတော့လောလောဆယ်ကတော့ဒါကတော့ basic very basic ပဲကျွန်တော် sql view နဲ့သူ့တစ်ချက်တော့သွားကြည့်ကြည့်မယ်အဲ့မှာသူဗာပြပြီးလဲဆိုရင် select q1-2015.star select q1-2015.star ဆိုတော့ခဏကျွန်တော် fee name မဟုတ်ဘူးလား q1-2015ပေးတီပေးရတယ်ဆိုတော့ from q1-2015 ဆိုတဲ့ table ရနေလာဒါကအထဲမှာတင်ဖို့ table ကိုပါလို့ဆိုရင် queen နဲ့ခက်ရည်တယ်เนาะကျွန်တော်ကဒီထဲမှာရှိတဲ့ဓာတ်တွေလို့ပါအဲအကြလို့ရှိရင်ကျွန်တော်ကမလုပ်ပြန်ဆိုရင်ဒါလေးကိုတစ်ချက်တော့ဒါဒီနောက်မှာပါတဲ့ပါအဆုံးသက်ကိုတော့ပါเนาะဒီ colon စီမီ colon လေးอ่ะဟောဟိုအောက်ကိုသူ့ခဏလေးချထားလိုက်နောက်တစ်ခုကကျွန်တော်ကသူ့ကိုမလုပ်ချင်လဲဆိုရင်ပေါင်းညင်တာပေါင်းညင်ရှင်းရှင်းလေးကျွန်တော်က union query union union ဆိုဒီမှာမလုပ်မလားပေါင်းမှာဒီကောင်းလေးကျွန်တော် copy ကူးလိုက်တာပေါ့နော်အဲ့တော့ဒီအဲ့ဒါကြောင့်ရှေ့မှာတော့ပြောခဲ့တယ်ဘာလဲဆိုရင်အဲ name နေပြီးတဲ့ခါကျရင် q1 quarter 1 or 2015နာမည်လေးအရှုပ်အရှိကြီးတွေအရှုပ်တွေပြီးတဲ့ခါကျရင်နည်းနည်းလေးရှုပ်သွားတယ်သူဒီဘာနဲ့ပေါင်းမှလဲဆိုရင် q2-2015 နဲ့ပေါင်းမှအဲ့ဒါဆိုရင်ကျွန်တော်ကဒီကောင်ကို2လို့ပြင်လိုက်တယ်ဒီကောင်လေးကို2လို့ပြင်ပေးမယ်ပြီးရင် junior ထပ်ပေါင်းမယ်ကျွန်တော်ကမြင်တောင်းလို့နော် space လေးချပေးတယ်ဟိုဟာလေးเนาะဒီသားလေးမှာမစင်လည်းရတယ်ပြဿနာမရှိဘူးကျွန်တော်ကနည်းနည်းမြင်တောင်းလို့အဲ့တော့နောက်တစ်ခုကဘာလဲဆိုရင် q3 မဟုတ်ဘူးလားနာမည်လေးစင်ယူယူမလေးပြီးထားလိုက်တော့လောက်ရတာလွဲတာပေါ့နောက်တစ်ခုက UNION Union သူဒီ4မဟုတ်လားဒါခုနကတော့ကျွန်တော် SQL view ကနေသွားလိုက်ပြီးတော့ရင် run ကြည့်အောင် 1143ဆိုစီမှာရှိတဲ့ gas line မှာတော့လောက်ခဲ့တဲ့ဟာကဘယ်လောက်ရှိလဲ838နောက်ဒီမှာသူတို့ပေါင်းတဲ့ခါမှာဟိုကကျွန်တော်တခုကြံခဲ့တယ်နေလို့เนาะစုစုပေါင်းအောင်1000ကျော်ရှိရမှာဟုတ်တယ်မလားအဲ့တော့သူကဘာပေါင်းပြီလဲဆိုရင် 1143 SQL view မှာသွားကြည့်ရင် Q1 မှာရှိတဲ့လားတွေရော Q2 မှာရှိတဲ့ data တွေရော Q3 မှာရှိတဲ့ data တွေရော Q4 မှာရှိတဲ့ data တွေရောသူပေါင်းပြီပါနောက်တစ်ခုကကျွန်တော်ကအဲ့မှာအဲ့ဒါကြလို့ရှင်ဆရာကျွန်တော် order ဘယ်လို order ကြတော့ဘယ်လိုစီးရမလဲသူက design view ကနေသွားလောက်တာမှမဟုတ်တာ design view ပြောက်သွားရဟုတ်တယ်မလားနော် design view ပြောက်နေအဲ့ကြရင်ကျွန်တော်ကဘယ်လိုလုပ်မလဲဆိုရင် order ကို or der order by check-in date check-in date အရာ order စီးမယ် range ရအောင်စီးတာပေါ့ check-in date အရာ order စီးပေးမယ်စလာတဲ့ကြောက်နော် order by checking တွေ order by မလုပ်ချင်တာလဲဒီတော့ကျွန်တော်က ascending descending เนาะဒီကနေမျိုးယူလို့ရ descending ဆိုရင် 31st December 2015အဲ့တော့ SQL နဲ့ပတ်သက်တဲ့ဟာလေးနောက်ပိုင်းကျွန်တော်လင်းတင်လင်းတို့လောက်သွားမယ်ဒါကတော့ union query ကိုသုံးပါတာ union query ကိုသုံးတဲ့အခါကျရင်ဒီလိုမျိုး SQL view ကနေပြီးတော့သွားကြည့်ပြီသွားတော့နည်းနည်းဟိုပါပေါ့programming တကယ်လုပ်တဲ့ပုံစံမျိုးလေးဖြစ်သွားတာပေါ့
ไอ้ขาก็ไปมาตั้ว run เลยส่วนพิจิพิจิเต็มมาแล้วเนาะดีเต็มมาแล้วมันเอาเอานอกกวยอ่ะนี่พี่เราก็โหชื่อมาแล้วอ่ะนี่อแปนหลุดเลยอแปนหลุดเลยตัวหาเลยอ่ะนอกกวยอ่ะนี่ตัวดีโลปုံสันนี้เนี่ยหลุดมานอกกวยอ่ะนี่ตัวยีเนี่ยเราก็ไม่ตีอยู่เพียงนะตะเกเรอ่ะตัวดีปုံสันเนี่ยหลุดมาเนาะอ่ะဆိုရင်เราก็ดีหาโหนามเลี้ยวบาเนี่ยใส่มั้ยล่ะဆိုရင်ဒီหน้านี้มาบาเนี่ยเนี่ยจ้ะนี่ยูเนียนဖြစ်တဲ့အဖန်လောက်တာဟွာလောက်တဲ့ဟာလေးယူနီယံကွေရီကိုသုံးနေဆိုတဲ့ဟာလေးပေါ့လာဟုတ်လားเนาะသူ့ရဲ့ simple လေးကဟိုကောင်ကကျတော့အဖန်လောက်တယ်ဆိုတော့ plus နဲ့သွားဒီကောင်ကတော့ဒီမှာယူနီယံနဲ့သွားတယ်ယူနီယံကဘယ်တဲ့နဲ့သွားလို့လဲဆိုရင် HUF ယူနီယံနဲ့သွားလို့အဲ့တော့ဟိုဘက်ကနေပြီးတော့ bucket လောက်လောက်ပြီးသွားရင်ကျွန်တော်တို့ဘာပြန်လုပ်အဲ့ကြလို့ရှင်ဟိုခဏလို့အပန်းလုတ်တဲ့ခါကျတော့ခဏတစ်ခုလုတ်လိုက်တစ်ခုပြန်ထည့်လိုက်တစ်ခုလုတ်လိုက်တစ်ခုပြန်ထည့်လိုက်အလုံးရှုပ်တော့ဟုတ်လားအပန်းလုတ်တဲ့ခါကျသို့တော့အပန်းအားသာချက်ကပါလေခဏအကုန်လုံးစုပြုံထည့်လို့လေအကယ်လို့မြန်ကျွန်တော်ဖီတာစိတ်ပြီးမှထည့်ခြင်းအပန်းနဲ့သုံးမှာပေါ့ခရက်ဒီယာထည့်ပြီးသုံးရင်သူကပါလို့ရှင်သူကဒီဇိုင်းယူကိုသွားလို့ရဖြစ်တယ်လို့ကြောင်းကိုလိုချင်တာပဲဆွဲထည့်လို့ရတာယူနီယံကူရီကတော့သူကပါလို့ရှင်ရှိသည်မြชีเนี่ยกูป้องน่ะไม่ป้องแม้แต่ตะคูจีนนี่ยีเลยยาคุณน่ะจารย์บอกตัวสลัดบาสลัดบาไครทีเรียบาตัวยีรู้ยาชุบเลยโหมาจารย์ก็พี่เหรอดิไครทีเรียอะไรมาตะคาได้ย้ายพี่เหรอไลค์ตัวเอานาลตัวนอทนาลตัวเกรเทอร์ธานอีควอทูตัวบีทวีนตัวเนาะกูปี้กินเนี่ยไครทีเรียกูปี้ไล่รู้ยาล่วยว่าดาบ่แล้วတော့กูต้มแม่แล้วတော့ตูหัวมาตูပြောดาแหละดีดีไซน์ดีหัวมาตูပြောดาquiz มาล่ะมั้ยดูเมยดาดิมีควีรีตะคู่ดีซ้อมတော့มั้ยဆိုလို့ရှင်เมยด้วยအရေးကြီးဆုံးอ่ะပါလဲတဲ့ငါပြောရအရေးကြီးဆုံးอ่ะဘာလို့ออกมาဆိုရင်เมยဘာလို့ခြင်းတာလဲအဲ့ဒါကိုเมยအရင်ဆုံးစဉ်းစားပြောမယ် you can use reports to represent your data ဒါတော့ဟောပါဘော report ကိုနောက်ပိုင်းညာပြောပါမှာ visually appealing way အရသွားဖို့အတွက်အဲ့မှာသူမိတာဓာတ်လေးတခုရှိတယ် What is the first step in planning a multi table query ကျွန်တော်ခုနကတော့ table တွေတခုတည်းပို့ပြီးတော့အများကြီးလုပ်လိုက်တဲ့ခါကျရင် multi table multi table တွေကိုထည့်ပြီးတော့ query စစ်ချတာအဲ့လို plan လုပ်တဲ့အခါမှာ first step ကပါတယ်အရေးကြီးဆုံးက make a list of the fee you need မင်းလိုအပ်မဲ့ fee ရှိကိုလုပ်မယ် write your query criteriaquery criteria ကိုရေးမယ်။ဘယ်ဟာ first step လဲ။ decide exactly what you want to know. မင်းသိကျင်တဲ့ဟာကိုတိတိကျကျကိုမင်းဆုံးဖြတ်။ D က determine the direction of the join line. join line ကမင်းတို့ပြောနေတဲ့ဘယ်ဟာနဲ့ဘယ်ဟာနဲ့ချိန်မယ်ဆိုတဲ့ဟာလေ။ဘယ်ဟာကိုအစစဉ်းစားမယ်ကျွန်တော်နံပါတ်1က။ဟမ်နံပါတ်4ဖြစ်ရမှာ။ decide exactly what you want to know. မင်းသိကျင်တာဘာလဲ။ဘာလို့မင်းသိဖို့တော့ကိုစစ်မှာ။အဲ့ဒါကိုအရင်ဆုံးနံပါတ်1ကြပြီဆိုမှဟိုခုနတက်ကနစ်ရှိနေ2ချီတည်နေပြီဒါဆိုရင်လုံနေလွယ်သွားတာပေါ့ query စစ်တဲ့နည်းတွေတော်တော်များများတည်ပြီ update တို့ delete တို့နောက်ပြီး append union နောက်ပြီး make table make table အရင်သုံးဝင်တယ်နော် make table ဒီဟာတွေကနော် match ဖြစ်တဲ့ဟာရှားလာဒါတွေကဘာလို့ဆိုရင်ဒီနည်းတွေတည်ပြီသို့တော့မင်းတည်ကျင်တဲ့ဟာကမင်းကပေါက်ရည်ရောက်ထည့်လိုက်လို့ရှိရင်ပေါက်ရည်တွေပဲထွက်လာမှာ rubbish ရှင် rubbish out အမိုက်တွေမင်းသွားထည့်ရင်အမိုက်တွေပဲထွက်လာမှာပေါက်ရည်ရောက်ထည့်လိုက်လို့ရှိရင်အဲ့တော့ပထမဆုံးကတော့ဘာလေးဦးကြည့်နိုင်လဲဘာသိကျင်နိုင်ဆိုတော့တိပို့လုပ်မယ်နော်နံပါတ်4ပေါ့အဲ 100% နော်โอเค